အားလုံးပဲမိပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့ဒီတစ်ပတ် England Premier League ရဲ့ပွဲစဉ်6ဖြစ်စနေနေ့မှာပဲဒါပွဲကောင်းနှစ်ပွဲကိုတပြိုင်နက်ကန်ခဲ့တယ်ဒါအဲ့ပွဲတည်းကနေဒီတစ်ပတ်ရဲ့အကောင်းဆုံးပွဲဖြစ်တဲ့ဒါဇာတိက Chelsea နဲ့လက်ရှိ Champion Manchester City တို့ရဲ့ပွဲပါ Thomas Tuchel နဲ့ Pep Guardiola တို့တို့ဒါ၄ချိန်မြောက်ဆုံးတွေ့တဲ့ပွဲလည်းဖြစ်တယ် Chelsea သက်မှာတော့ကိုသမား Adramanti ပါလာခဲ့ပြီးတော့ Cesar Azpilicueta ရဲ့ဒါ Christensen နဲ့ဒါ Rudiger ပါလို့ wing back နေရာမှာဒါ Reece James ကိုပြန်သုံးပြီးတော့ Marcus Alonso နဲ့ထူးထူးခြားခြားနေကျွန်တော်တို့မျှော်မှန်းထားတဲ့အတိုင်းကွင်းလေ၃ယောက်ဖြစ် Kanté, Jorginho နဲ့ Kovacic ကစားပြီးတော့ Tight side ဘက်မှာတော့ Lukaku နဲ့ Timo Werner တို့ဖက်ကစားခဲ့တယ် Chelsea သက်အဲ့ပွဲထွက်ခင်မှာ Manchester City ကတော့ဒါကွင်းလယ်မှာအားထားရတဲ့ကစားသမားတွေပါခဲ့တယ်။ဒါကိုသမား Ederson ကိုဒါ Kyle Walker ဒါတစ်ဖက်က Ruben Dias နဲ့ Laporte ပြန်ကစားနိုင်ပြီးတော့ဘယ်ဘက်ချက်မှာတော့ John Cancelo ကစားတယ်။ဒါကွင်းလယ်မှာတော့ Rodri နဲ့ De Bruyne နဲ့အတွဲကိုဒါ Bernardo Silva ထည့်ပြီးတော့တိုက်စစ်ပိုင်းမှာတော့ Gabriel Jesus ရဲ့ Phil Foden နဲ့ဒါ Jack Grealish ကစားတယ်။ဒါဒီနေ့ပွဲမှာဆွေ Foden ကို Force Number 9ပုံစံမျိုးပုံစံထားလို့ Grealish ဒါ Gabriel ဒါ Jesus တို့နဲ့ကစားတယ်။Manchester City ဟာဒီနေ့ပွဲမှာဒါ Chelsea အသင်းကိုနောက်ဆုံးတွေးခဲ့တဲ့၃ချိန်လုံးမှာရှုံးထားပေမဲ့လေဒါ Pep Guardiola ရဲ့အသင်း Manchester City level ကို Chelsea မရောက်သေးဘူးဆိုတာကိုဒီနေ့ပွဲမှာပြသခဲ့တယ် Chelsea အရန်ကောင်းနေ Chelsea Champion ဖြစ်ခဲ့တယ် Chelsea တကယ်ကောင်းခဲ့တာမှန်နေဒါပေမဲ့တရာဒီလုံးတိုက်တာနဲ့တွားရတဲ့ခီးရှည်ပြိုင်ပွဲမှာ Pep Guardiola ရဲ့အသင်းက control လုပ်တာတမ်ပိုအတက်အကျရာသီအတွင်းမှာဘယ်နေရာမှာသူတို့ဘာလုပ်ရမယ်ဆိုတာကိုကောင်းကောင်းပြတာခဲ့တယ်။ဒါ Chelsea အနေနဲ့ဒီနေ့ပွဲမှာ totally dominate လုပ်ခံလိုက်ရတယ်။ Manchester City ရဲ့ကစားကွက်အောက်ကိုလုံးဝကိုရုံးမထွက်နိုင်ခဲ့သလိုဒီနီးပြအားကိုးတဲ့ Kanté ရဲ့ Jorginho ရဲ့တစ်ဖက်က Kovacic 3ယောက်တိုက်ကွင်းလေတိုက်စစ်ကိုဒါ Chidi Man City က Bernardo Silva ရဲ့ Rodri ရဲ့ De Bruyne တို့3ယောက်ကောင်းကောင်းထိန်းသွားတယ်။ဒီပြည့် Manchester City မှာ Bernardo Silva တော်တော်လေးကောင်းသလိုဒါတောင်ပံကဘယ်နောက်ခံလို့ကစားခဲ့တဲ့တော့ John Cancelo ကလည်းတော်တော်ကောင်းတယ်။အထူးဖြင့် Cancelo နဲ့ Grealish ရဲ့တောင်ပံနှစ်ဖက်ကတော်တော်ကိုအလုပ်ပေးနိုင်ခဲ့တယ်။ဒါ Reece James သာသွားလို့ဒါ Thiago Silva ပါလာခဲ့ပေမဲ့ဒီနေ့ပွဲမှာဒါပထမပိုင်းမှာတော့ဒါ Tudin Godin အကျိတ်နဲ့ကစားတယ်ဆိုတဲ့ဒါ Chelsea က15မိနစ်ကစလို့ Man City ရဲ့ Dominate လုပ်ခြင်းကိုခံရတယ်။ Man City က Position အပြည့် Chance တွေလည်း Create ဖို့တော်တော်လေးရတယ်။ဒါပေမဲ့ Shot on Target မရတာကလွဲရင်ဒါပွဲကတော့ Man City Dominate လုပ်ထားတယ်ဒီနေရာမှာ Manchester City ဘက်ကိုကျွန်တော်ကြည့်တဲ့အခါ Chelsea အားသာတဲ့ကွင်းလယ်လမ်းကြောင်းတွေကိုအားလုံးကိုဖျက်တောက်နိုင်ခဲ့တယ်။တမ်ပိုအတက်ကြတွေကောင်းကောင်းထိန်းထားနိုင်တယ်။တောင်ပံတစ်ဖက်က Kyle Walker ရော Cancelo ရောကောင်းကောင်း pressure ပေးနိုင်တယ်။ Chelsea ရဲ့ wing back တွေက Marcus Alonso ရော Reece James ရောနောက် Cesar Azpilicueta ပေါ့လုံးဝလုံးမရဘူး။ Chelsea ကအခုကျွန်တော်ကြည့်တဲ့အခါ Thomas Tuchel အားသာတဲ့ခံစစ်၃ယောက်နဲ့ wing back တွေကိုအားပြုတဲ့ပွဲမှာအဲ့ဒီ wing back တွေကိုအလုံးမလုံးနိုင်အောင် push ပေးနိုင်တဲ့အသင်းမျိုး pressure ပေးနိုင်တဲ့အသင်းဆိုသူ struggle ဖြစ်လာတယ်ကျွန်တော် Zenit Petersburg နဲ့ပွဲမှာကျွန်တော်တွေ့ခဲ့ပြီးဒါဒီနေ့ပွဲမှာလည်းဒါ Chelsea ရဲ့တောင်ပံတွေကိုဒါ Man City တောင်ပံတွေက push လုပ်ထားတယ် Guardiola ကဒါခံစစ်မှာ Laporte ပြန်ပါလို့ဒါ Ruben Dias နဲ့ Laporte ရဲ့ high line ကနေ Chelsea ကို totally dominate လုပ်သွားတယ်ကျွန်တော်ထင်တာပေါ့ညော်လင့်မထားတဲ့အလောက်ထိကို City dominate လုပ်မယ်လို့ကျွန်တော်လုံးဝမထင်ခဲ့တာ Man City ကဒီနေ့ပွဲမှာဘောလုံးကိုဘောလုံးပိုင်ဆိုင်မှုဆို60လောက်ထိရတယ်ဒါဘောလုံးဂိုးပေါက်ကန်သွင်းမှုရှော့ပေါ့ရှော့အတမ်က15ချိန်လောက်ရပြီးတော့ဂိုးပေါက်ကန်သွင်းတက်မှုတော့မှာဂိုးသမားအက်ဒွာမန်တီတာမကယ်ရင်ဒီပွဲကဒီထက်ပိုဂိုးပြတ်တယ်ချက်စီဘက်ကမိုးမတ်နေမရှိဘူးလားဆိုရှိတယ်တီမိုဗာနာပထမပိုင်းမှာ break through ဖြစ်သွားတဲ့ဒါ break ဖြစ်သွားတဲ့အလုံးတစ်လုံးရဲ့နောက်မတ်တီယူကိုဗတ်ချစ်လှမ်းကန်လိုက်တဲ့အလုံးကိုဒီရူမင်ဒီယားစတားလိုက်တဲ့အလုံးကလွဲရင်ဒီပွဲလုံးမှာချက်စီအနေနဲ့ဘာမှမရှိဘူးလူကာကူတစ်လုံးတော့ဂိုးသွားတယ်ဒါပေမဲ့အဲ့လုံးက offside ဖြစ်သွားတာဗျစပြီးတော့စပို့ကလေးကခိုင်ဟာဘက်ကလူကြုံတဲ့အခါမှာဒါဂိုးသွားတယ်ဆိုတော့ Manchester City နဲ့ Pep Guardiola အနေနဲ့ပြီးခဲ့တဲ့၃ပွဲတုန်းကသူမှားဆိုတာကျွလုံခဲ့တဲ့အမှားတွေအတွက်သူကောင်းကောင်းသေချာပြင်ဆင်ထားတယ်ဒါသူသေချာဒါ steady လုပ်ထားပုံရတယ်ဆိုတော့ Guardiola ဘက်ကဒါ Pep Guardiola ရဲ့ကလပ်သင်းရဲ့ Manchester City ရဲ့အဆင့်တန်းဘယ်လောက်ရှိတယ်ဆိုတာကိုဒီနေ့ပွဲမှာပြသသွားတယ် Champion ဟာ Champion ချေဆွမ်းပြပြီးတော့ Stamford Bridge မှာနှစ်နှစ်ဆက်တိုက်နိုင်တယ်ပြီးခဲ့တဲ့နှစ်ကလည်း Frank Lampard ရဲ့ဒါကိုင်နေတဲ့ Chelsea ကိုအဝေးကွင်းမှာနိုင်ခဲ့တဲ့ဒါ Manchester City အတွက်နောက်ထပ်နိုင်ပွဲရလို့တကယ်ကို statement ရှိစေတဲ့နိုင်ပွဲမျိုးကိုရယူခဲ့တယ်ဆိုတော့ Pep Guardiola အသင်းကဒါ overall performance ရကြည့်ရင်ဒါ Chelsea ပြိတ္တတွေလည်းတိမာပါဒါတပွဲလုံးရ better team ဖြစ်တယ် better performance ပြနိုင်တယ်ဒီကြားထဲမှာဆိုရင် Chelsea မှာ Man City မှာဆိုရင်ဒါ performance ကောင်းတဲ့ကစားသမားတွေအများကြီးပဲဗျဒါ Cancelo ရှိမယ်တစ်ဖက်က Bernardo Silva ရှိမယ် Grealish လည်းတော်တော်လေးကောင်းတယ်တစ်ဖက်ကကစားသမားတွေမှာကွင်းလေကလည်းဒါ Rodri ရဲ့ဒါတစ်ဖက်ကဒီ De Bruyne နဲ့
ดีเบนารุสีบ้าต้องยาวกันเลยเชลซีอากาวเนี่ยกวนเลยทุกทีคันเดทัวตัวบีเดเฉยมาเชลซีกวนเลยกับพี่อุปยลงว่าพี่ตัวสูดากับเชลซีตัวยี่ต้องยาวกวนเลยกับยันสโตรีพี่เดไปเลยเนี่ยกูกาเลยกับวิเฮซูเยกูกาการสูบีดีฟลับพี่ตัวเดสูบีเมแมนเชสเตอร์ซีดียาร์เอ็ดลงในส่วนเยซูลงตะลงตาที่อากูสีบ้ากูสีบ้าพี่ตัวละแล้วเยซูไปมาเวนนะแล้วแต่พักการเจ็กกรีลิชเอลงกูเอ็ดวาร์มาดีนเจนซีตัวละแต่แกคลีย์คัชเชสีอาลงกูซิตี้กาจีเป็นลงตัวเดียวสำหรับดีนี้มาแมนเชสเตอร์ซิตี้กาโยดีนี้ยาตีตัวแต่แกกูเฟเวอร์พี่ละบาจาวบุกีเด็กกาเฟเวอร์พี่เลยสว่าไอ้เช่นเป็นตัวแต่เนี่ยเล่นเนี่ยงานในเรากูตีชาสนิทจะพิสูจน์พิโอทาวลาเดพักวารีโอไลย์อัตินเนี่ยกูเตียดีด้วยมาเบพิสูจน์พิโอทาวเนี่ยอัตินเนี่ยเชื่อว่าไปงานเราแต่กว่าข้างกว่าตัวเดียวเช่นเป็นสำหรับแมนเชสเตอร์ซิตี้กาเชลซีแทเลเวตซิเมียนเนี่ยสุราอุปยาตาระเพราะฉะนั้นก็เชลซีก็กาวเนี่ยตะเกียกาวเนี่ยตะเกียเลยซิดะใบสายมาโจเลยยกใบสายอ่ะซิใบสายอ่ะยังมาโจเลยถ้าบิเมคัพคอมเพทิชั่นมาတော့ဟုတ်ကောင်းဟုတ်နိုင်ပေမဲ့တကယ်ပြိုင်ပွဲကြီးဒါတရားလီသုံးတွားရတဲ့ခီးရှည်မျိုးမှာကြတော့ဂွာဒီโอလာရဲ့နဲ့လစ်ဗာပူးတို့ရဲ့ဒါယာဂန်ကလော့ရဲ့လစ်ဗာပူးနဲ့ထပ်ဂွာဒီโอလာရဲ့မန်ချက်စတာစီးတီးလေဗယ်ရောက်ဖို့နည်းနည်းလိုအပ်နေသေးတယ်ဆိုတဲ့အချက်တွေကဒီပွဲမှာတွေ့လာရတယ်ဆိုတော့ Chelsea ပေါ်ကျွန်တော်ကြည့်တဲ့အခါမှာ Arsenal ကိုအဝေးကွန်းမှာနိုင်တယ် Tottenham ကိုနိုင်တယ်လစ်ဗာပူးကိုတီးကြခဲ့တယ်ဒါမန်ချက်စတာစီးနဲ့ကတော့ Chelsea ကတော့ရာသီစမှာပွဲကြီးတွေအားလုံးကိုသူပြီးသွားတယ်လို့ဖြစ်ပြီး Manchester United တပွဲပဲကျန်တော့တယ်။ဒါပေမဲ့ Manchester City ဘက်ကတကယ်ကို statement ဖြစ်သွားစီတဲ့ performance မျိုးပြခဲ့တယ်။ဒါဒီပွဲရဲ့ man of the match performance ဆိုရင်ဒါကျွန်တော်ဒါဆိုရင် Bernardo Silva ကိုပေးပေးမယ်။တကယ်တမ်းကျတော့လေ Cancelo ကတော်တော်လေးကောင်းလို့ Cancelo ကလည်းဒီပွဲရဲ့အကောင်းဆုံးဘောလုံးသမားဒါ man of the match ဆုရတယ်။ဆိုတော့ Chelsea ဘက်ကရောဘာတွေအားနေတယ်။ဆိုတော့ဒီနေ့ပွဲမှာ Chelsea ဘက်ကကျွန်တော်ကြည့်တဲ့အခါမှာ Timo Werner နဲ့တစ်ဖက်က Lukaku ရဲ့ link play လေးတွေမဆိုးဘူးဗျ။ Lukaku ပြဿနာကလုံးဝကို isolate ဖြစ်နေလို့ဒါသူ hold up play တစ်ခါလီကစားခွင့်ရတယ်ဘောလုံးထိန်းခွင့်ရတယ်ဒါပေမဲ့သူ့ပါ service လုံးဝမရှိတဲ့အခါသူ့အနေနဲ့လည်းဒါတော်တော်လေးခက်ခဲခဲ့တဲ့ပွဲပဲ City ကတော့ dominate လုပ်တာမှာတော်တော်ကို dominate လုပ်တာလုံးဝကိုမှလန်နိုင်တော့အောင်ကောင်းကောင်းကစားနိုင်ခဲ့တာဆိုတော့ Pep Guardiola ကဒါ every single department line မှာ Chelsea ချက်အများကြီးကောင်းခဲ့တယ် Chelsea ရဲ့ခံစစ်ကိုအကြိမ်ကြီးမေးခွန်းထုတ်တယ်ဒါ Chelsea ရဲ့ဒါခန်းစစ်ကြောင်းနာမကဂိုးသမားမန်တီတာမကယ်ခဲ့ရင်ဒီဘွဲဟာ Man City 3လေးလုံးလောက်တောင်ဂိုးပြတ်သွားနိုင်တဲ့သဘောမျိုးနောက် Laporte ပါလာတဲ့ခန်းစစ်ကြောင်းလဲဒါ Man City ဒါပိုကြည့်လေသွားလဲပါတယ်ဒါ De Bruyne ရဲ့ cross ကနေ Laporte တစ်ချိန်ရတယ်အဲ့လုံးနဲ့မဝင်တာလဲပါတယ်ဒါ Chelsea ဘက်ကဆိုလို့ကျွန်တော်မှတ်မှတ်ရရဒါ Kovacic တလုံးဆွဲထွက်သွားတယ်အပိုင်ကံမိုးထွက်ရပြီးတော့မှအဲ့ဒါကို Ruben Dias ဖြတ်ထုတ်လိုက်တဲ့အလုံးအဲ့တလုံးလောက်ပဲရှိတယ်ဗျာ Overwall မှာဆိုဂွာဒီโอလာအတွက်တကယ်ကို statement ဖြစ်စီတဲ့နိုင်ပွဲဖြစ်လို့ဒါအဝေးကွက်မှာနိုင်ပွဲရတဲ့အတွက်ဖတ်ဂွာဒီโอလာအတွက်ဒါ champion အသင်းဖြစ်ဒါလက်ရှိ champion အသင်း PP အကောင်းဆုံးအသင်းဖြစ်ဆက်ပြီးတော့ပြသထားနိုင်စေဖြစ်လို့ဖတ်ဂွာဒီโอလာအတွက်ဒါပြီးခဲ့တဲ့3ချိန်ဆက်တိုက် Thomas Tuchel ကိုရှုံးခဲ့တဲ့အရှုံးကိုကောင်းကောင်းပြန်ဆက်နိုင်ခဲ့တယ်။ဒါအထူးသဖြင့် Champions League Final မှာရှုံးခဲ့တဲ့အရှုံးဟာသူ့အတွက်တကယ်ကိုနာကျင်စေကောင်းနာကျင်စေနိုင်တယ်။ဒီကြားထဲမှာ Guardiola အတွက်ကတကယ်ကို Crucial 1 week ပေါ့ဗျာ။ 1 week တော့မဟုတ်10ရက်လောက်တော့ရှိမယ်။10ရက်တော့မရှိဘူး။တပတ်ကျော်ကျော်ပေါ့။ဒါဒီတပတ်စနေနေ့မှာအခု Man City နဲ့ Chelsea နဲ့အဝေးကွင်းအင်္ဂါနေ့မှာ Paris Saint-Germain ကိုအဝေးကွင်းပြီးတာနဲ့နောက်တစ်ပတ်တနင်္ဂနွေနေ့မှာ Liverpool ကိုအဝေးကွင်း Anfield မှာတွားကန်ရမယ့်၃ပွဲဖြစ်တော့ဒါသူတို့ရဲ့၃ပွဲမှာပထမပွဲအနိုင်ယူခဲ့ပြီတော့လက်ရှိမှာဒီ၃တင်းနဲ့မှာအတောင်တင်းဆုံးလို့ပြောလို့ရတဲ့ Chelsea ကိုနိုင်လိုက်ပြီဆိုရင် Manchester City အနေနဲ့ PSG ရဲ့ကွင်းမှာလည်းသူတို့နိုင်ချေရှိလို့ Anfield ကွင်းမှာလည်းသူတို့အတွက် chance ကအများကြီးရှိသေးတယ်ဒီကနေ့ကလည်း Anfield မှာသူတို့ဂိုးပြတ်နိုင်ထားတဲ့မှတ်တမ်းကြောင့်ဖက်ဂွာဒီโอလာနဲ့မန်ချက်စတာစီးတီးတွက်တော့ခက်ခဲတဲ့ခီးချန်ကိုပထမဆုံးပွဲမှာတင်နိုင်ပွဲရတယ်။ Thomas Tuchel အနေနဲ့အရန်တောက်တင်းတဲ့အသင်းတစ်သင်းအရန်ကောင်းတဲ့အသင်းတစ်သင်းကိုတည်ဆောက်ထားပေမဲ့လေ။ဒါသူဟာမန်ချက်စတာစီးတီးရဲ့ဖက်ဂွာဒီโอလာရဲ့အလဲပဲအဆင့်တန်းမျိုးအသင်းမျိုးရောက်ဖို့အတွက်အချိန်အနည်းငယ်လိုအပ်နေသေးတယ်ဆိုတော့ကိုဒီနေ့ပွဲမှာတက်တည်ဖြစ်သွားခဲ့တယ်။ဒါပြိတက်တည်နေနဲ့ရောဘယ်လိုမြင်ကြလဲ။ဒါကိုယ့်ရဲ့အမြင်လေးတွေ Chelsea နေနဲ့ Manchester City ကိုနာမရှိနိုင်လို့ရှုံးခဲ့တဲ့အပေါ်ဒါဘာပိုင်းတွေမှာပြင်ဆင်ဖို့လိုအပ်လဲ။ဘယ်ပိုင်းတွေကလိုအပ်ချက်ရှိမလဲ။ Guardiola နေနဲ့တိုက်စစ်မှုသာပါရင်ဒီထက်ပိုအလုပ်ဖြစ်နိုင်ပေမဲ့လက်ရှိတွဲကစားသွားတဲ့တွဲလုံးလေးတွေကလည်းတော်တော်လေးကောင်းတဲ့အခြေအနေက City ကရောဒီယာဒီမှာထိုက်တဲ့ favorite ဖြစ်ဆက်ပြီးရှိနေတယ်လားလို့ထင်လား။ဘလူမြင်ကြလေကိုယ့်အမြင်လေးတွေကိုကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်